ยามาเนื้อคอนิคอลจนต้องมีเงินในยันเนปีสองตัวเร่ไม่ลาสวยเนื้อเป็นเนื้อยูด้วยมาได้ไข่หมูเรียบว่าเนื้อจะเอ็นซีจีมิวสุเรศสองบาทกับพัชจ้าปีว่าไหมยังไปเล่นในไข่อเป็ดตรงเป็นเนื้อสกาวเสียเงินใช้สวยเนื้อหมูก็ไม่ดีโดจนละเดียนิกาเน่ต้องยันเนที่สวยเนื้อเมลุตบอดูท่าจ้าเร่เนื้อชายเอกสายเยี่ยมสวยเนื้อเป็นฮาเนื้อจานเนื้อส่งตาไหลใจโลเรียนรู้ทบทวนอาบาลีเนื้อจานเนื้อใส่ในยาเรจาวยังกูจะยังเว้นทบยันจารามีมชีพไหมสกาวสีเป็นกับสวยเนื้อโลเร่มาที่ส่งดิโมกรีซีเยกับเวกสานเนื้อดิโมกรีซีที่สาวเอกสารโลเยบุยักสกลงเนื้อทบพบยศบีเหนียวไปมีน้ำมหาไม่ต้องเผยการอฮันซีท้าตุลิยันหลุดไปเย่โมคาสังกลงบ่ได้กุมีเยเกษาบัดนี้อาเตนจิงอาทาหมู่ก็เป็ดเพ็ดไปเยเกษาฤซุยนุ่ยเลยโลตะเรนพอปะหมู่ฤตุยาบาเรไดดาเลนะไกอภเฝ่โชกาตะยุงไนงากะไตตวยหมู่ตวยสงซุยนุ่ยผู้ပြောสู่หมู่จอกซุยนุ่ยยะเรตบอမျိုးပြောสู่จาเลตุยาบีตะคุตอตะเรนหิ่เม็ดกะร่อไดดาเลนะไกตองเฝ่กะตองสู่หมู่จอกตะยุงไนงากะซีเซียนยะดาโลเลตะยุงไนงาเผ่กะပြောสู่หมู่ပေါ်ฉีคันมีပြောสู่ท้าราตุยาบาเรว่าเพื่อไม่ละเพื่อเนี่ย SSPP รู้การอ่อสกาวซีเนี่ยอีพีโรมาส่วนหนึ่งหูชินเนี่ยในอีพีโลอาคุส่วนหนึ่งเพื่อมาป่าวเวนเชื่อมชี้เด็ดตบโลเลสวาเรยังไปมหาเมฆคนเพื่อเทมาเอยูจีเนี่ยปีเดียบเล่นในไก่เพื่อรู้กูที่ตาถึงช้าสว่ากุญีเป็นในเด็ดเพื่อตบเพื่อพี่เด็ด KIA KIO การอ่ออาคุส่วนหนึ่งเพื่อมาป่าวเวนเชื่อมชี้บ่าวสกาวซีเพื่อกามหาบิวฮาการอ่อไกน่าเล่นในไก่เพื่อรู้กูအယူဂျီနဲ့ PDF တို့ရဲ့လက်နက်ကင်တိုက်ခိုက်မှုတွေနဲ့ပေါင်းစည်းသွားတာလက်နက်အကူအညီရောင်းချတာစစ်ရေးတင်နန်းတွေလက်ချင်ကူညီပေးတာတွေမလုံနိုင်အောင်စ조사ဖို့ရည်ရွယ်တာဖြစ်ပါတယ်။တစ်ဖက်မှာလည်း KIA အနေနဲ့စကိုင်းတိုင်းနဲ့မကွေတိုင်းမန္လေးတိုင်းဒေသအချို့တို့မှာ PDF တွေကိုစစ်ရေးဆိုင်ရာလက်ချင်ပေးမှုလက်နက်နဲ့စစ်ရေးနီးနာဦးဆောင်မှုတွေအပိုင်းမှာပါဝင်နေနှင့်ပြီးဖြစ်တာလည်းဖြစ်ပါတယ်။ဝါအဖွဲ့အနေနဲ့အယူဂျီနဲ့ PDF လှုပ်ရှားမှုတွေအထက်ပါဝင်ပတ်သက်တဲ့ထောက်ထားတွေမတွေ့ရှိရသေးပါဘူး။ဝါအဖွဲ့ဟာတိုင်းသာလက်နက်ကိုင်အဖွဲ့တွေနဲ့အင်အားအကောင်ဆုံးအခြေကျဆုံးအဖွဲ့ဖြစ်ပြီးတရုတ်နိုင်ငံနဲ့နေမြေရကူးလူဆက်သွယ်မှုရဆက်ဆံရမယ့်အနေအထားလည်းရှိနေက၎င်းတို့ရဲ့လက်ရှိအနေအထားကိုမထိခိုက်အောင်ဂရုပြုပြီးလှုပ်ဆောင်နေတဲ့သဘောမျိုးတွေ့ရပါတယ်။စစ်ကောင်စီဘက်ကအစိုးရိမ်ဆုံးအနေအထားတည်းကတော့AUG နဲ့ PDF တွေအနေနဲ့တိုင်းသားလက်နက်ကိုင်အဖွဲ့စည်းတွေနဲ့ချိတ်ဆက်ပြီးလက်နက်ကိုင်တိုက်ပွဲတွေတပြိုင်နက်တည်းပေါ်ဆောင်မဲ့အခြေအနေမျိုးဖြစ်ပါတယ်။တိုင်းသားလက်နက်ကိုင်တပ်ဖွဲ့တွေကိုကြားမှနေနေအောင်စ조사ဖို့လို့လွယ်လွယ်ပြောနိုင်ပါတယ်။ဒီလိုအခင်းအကျင်းမျိုးပေါ်ထွက်မလာအောင်စစ်ကောင်စီဘက်ကအစွမ်းရှိသည့်စ조사မှအသေးချဖြစ်ပြီးတိုင်းသားလက်နက်ကိုင်တွေအနေနဲ့တော့စစ်မှန်တဲ့ဖက်ဒရယ်ကိုလုံးကြီးလိုလားတဲ့အင်အားစုဖြစ်မှလက်တွဲနိုင်မဲ့သဘောလည်းဖြစ်ပါတယ်။ဒီနေ့ပေါ်နောက်တဲ့အကြောင်းအရာတည်းကတော့အရင်ပြင်းတဲ့ကြာအင်းစိတ်ကြီးမျိုးမှာတိုက်ပွဲတွေပြင်းထန်နေတဲ့အရင်ဖြစ်ပါတယ်။ကိုယ့်ရဲ့ဘိုင်းတွင်ကဲယူနဲ့ပူပေါင်းတက်တွေကကရင်ပြင်းတဲ့ကြာအင်းစိတ်ကြီးမျိုးကလောင်းဝကထွေအုပ်ယုံရဲစခန်းနဲ့တရားရုံးတွေကိုတိုက်ခိုက်မှုတွေဖြစ်ပွားနေပြီးအယက်သားထိခိုက်သေးဆုံးမှုတွေလည်းရှိတဲ့တဲ့တွေပေါ်ပြထားကြတာဖြစ်ပါတယ်။ဇွန်လတရနေ့ကဖြစ်ပွားတဲ့ပြစ်ခတ်မှုတွေအတွင်းလက်နက်ကြီးကြတာကြောင့်ဘုံတော်ကြီးတပါသိဆုံးပြီးအရတအချို့ဒဏ်ရာရခဲ့တယ်လို့ဇွန်လ2ရက်နေ့မှာတော့နေအိမ်တလုံးကိုလက်နက်ကြီးကြီးထိမှန်ခဲ့ပြီးအရတလေးဦးဒဏ်ရာရခဲ့တယ်လို့သတင်းတွေမှာဖော်ပြထားကြတာဖြစ်ပါတယ်။ဝန်ပြင်းနယ်နဲ့ထိစပ်နေတဲ့ဓာအင်းစိတ်ကြီးမျိုးကို KNU အနေနဲ့သိမ်းယူဖို့ထိညီမထားသလားတော့တိတိကျကျမပြောနိုင်သေးတဲ့အနေအထားဖြစ်ပါတယ်ရှင်။